si ma ve star phime chno thang pa ka ku sai ne ku lu rai atwat ba ji ji song ha sitai si ma su pa star phime a chan bi ja da bo hwa pritat ya online ma pyan nat ne kha ja yin a ku sai ya ta myu tu mya ne ma tu bu so sitai si ma star phime su yin pu bi aung myin me lo a chan bi ja da bo ကိုနဲ့လိုက်မလားပေါ့နော်စဉ်းစားနေဗျဟိုဟာတခုခုဝေပေးဆိုရင်ဒီဟာနဲ့ဆိုရင်ကျွန်တော်လည်းလိုက်မလားမလိုက်ဘူးလားအဲ့ဒါစဉ်းစားပြီးမှဝေထားတယ်ဗျစတိုင်းစူရာလူဒိုင်ယာတွတ်ပါစတိုင်းစီမာပဲစတာဖင်မဲကိုနဲ့လိုက်ပဲတဲ့စတိုင်းစူရာလူရဲ့တွတ်ကြည့်ကြည့်ဆုံးပါပဲဒါတော့ကျွန်တော်တို့ချင်းလိုပဲဆိုနိုင်တာပေါ့နော်ချင်းလိုဆိုရင်ငငယ်ကလေးကလေးရှင်းနေကစားတင်းဆိုတာဗျအဖေကကြောင်းစရာအဖေရဲ့အောက်ကသူ့တပည့်ကဗာလဲအဖေကမူလကြောင်းအုပ်ပေါ့နော်ပြီးတော့သူ့အောက်သူ့ငယ်ကဟိုကကြောင်းစာတယောက်ကတင်းနေပါတယ်အရာနှောတာပါတော့ကျွန်တော်ကိုတင်ပြတာပေါ့ရှင်းနေကလေးကစဖျားပွေးသွားရင်ကျွန်တော်ခေါ်딩이마사멘코이로부텔루메네뼈거니도아메치헬로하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 저는아인통아미드미시데따동역시데야따아지송가맹마야비야အလကောင်ကကျွန်တော်တို့ကျန်းစာမကမဆာဝေးရပြီ။ပြီးတော့အငယ်ဆုံးကောင်ကဒီထံပတ်ထံပတ်ဆိုင်မှာပါမယ်တရုတ်ဆောင်ဆယ်တန်းတက်လို့မြတ်အဆောင်မှနေတယ်ဗျ။အတစ်က48ထဲရောက်ပြီဗျ။ Darling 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 တကယ်တမ်းပြောမယ် I love you Oh Darling Oh my darlingMen ma men be na si so Sen sa ma be chano ro khit khe da bya sen sa tu hu wa ni sen sa la den do di ma cha le so ta khaw pyan twa lai la lai ne ho wa lu khaw ma na sa ta di pyan khai lai a la ma a khit khe so bya cha na ro kai sa ma shi bu pyo sin na ga sin tin ta di so yin chano ro lu khaw ma le sen ye da bo no စင်ရပြီမဲ့အတန်ကောင်းတဲ့လူတွေပါဘယ်လိုခေါ်ပါလဲစိတ်ဓာတ်နဲ့ကြာနေခွန်အားပြရှင်နေဗျတကယ်တကယ်ကြာရင်လမ်းပတ်ဆယ်အဆာခုကားရည်ဆိုရင်တနေ့ကုန်50နဲ့ခုနှစ်မိုင်တုံမနေ့မှာတုံရောက်နိုင်သေးတာရှိတာကားလမ်းကြလွတ်လွတ်လေးအဲ့လိုဆိုတော့အမငယ်ကြပါနဲ့ဟွာလို့ရင်ဂျူးစားပြီးတော့ဆက်လုပ်ကြပါလို့ဖိနေလမ်းပတ်ဆွေကြီးကောင်းရင်တော့အခုအဓိကထင်နေဗျကုန်စီဗာလေကုန်တဲကုန်တဲဆိုတော့ကျွန်တော်ဆန်ကုန်တယ်လို့လဲဆိုတော့လမ်းကျမ်းနဲ့ဆိုရင်ကားသမားတွေကနည်းနည်းပထမကြီးကြီးတုန်းကဆိုရင်စန်သိမ့်ကို900ပဲတန်စာရှိတဲ့ဟာတွေက3500ထိတက်တာဗျအဲ့လိုဆိုပီတူလူစုအရန်နဲ့နားတယ်အဲ့ဒါကြောင့်လမ်းပတ်စစ်တွေဒီကထင်တယ်ဗျအဲ့ဒါမှတရင်သားတို့ကိုရှင်းပြနေတဲ့သူကိုအထောက်ကူပြုတ်နေတဲ့ဘောရှိတယ်မြန်မာကချင်းပြင်းကြရစခိုင်းရှင်းချမ်းနေမို့ကျူစာကြမယ်နိုင်ငန်တတ်စီလုံးကြမယ်နိုင်ငန်တွတ်ဒုံမြန်မာနိုင်ငန်အောင်မြန်ပါစေအရန်ပြောတယ်ဗျပရိသတ်ရဒီလိုကျွန်တော်ကိုတပ်ပုံရိုက်ပြီးတယ်ကိုထောင်ပါအေးဒီပါကိုထောင်ပါလာတယ်ဆိုမှကျွန်တော်ကခေါ်အပ်တတ်တာပေါ့ဗျာကိုအတစ်စင်ဒီဘယ်လိုခေါ်မလဲအားပြီးတဲ့သူရှိနေဒီရတော့ဆက်လုပ်ဖို့အစီအစဉ်ရှိတယ်ဗျမလားတတ်နော်ကျွန်တော်ကအနည်းဆုံးအသက်60ထိတော့လုပ်မယ်လို့စိတ်ပူးတယ်ဗျအားပြီးတဲ့ပြတ်တည်းအားလုံးကိုကျွန်တော်တရှင်ကြောင့်ပျော်စွန်းစီစဉ်တဲ့လူပျော်နိုင်တဲ့လူတွေပေါ့နော်ဒီထက်မကပျော်နိုင်အောင်လို့ကျွန်တော်ကြိုးစားပါမယ်လို့ဆက်အားပြီးကြပါအောင်လို့အားလုံးကိုဖျားတိကင်ကောင်းချီးပေးပါစေလို့လူတိုင်းအတွတ်ပါကြည့်
sung hai.